ဘုန်းကြီးကပါပြောကြတဲ့အတွက်ဘုန်းကြီးကြောင်းပြောလိုပါတယ်။ဒါတော့ကျွန်တော်ဟာတရားဝင်ပြည်သူတို့ရကပြီးထောင်ထားတဲ့တရားဝင်ပြည်သူကျွန်တော်ဖြစ်တယ်။ဒါတော့ရဲ့သူကြည့်ဘူးလို့ဒါတော့ရဲ့ဒီဟာဒါတော့ရဲ့ဒီမတ်တဲ့ဒီမတ်လဲဒီပေါ်ပြည့်တဲ့ဆက်မှုခိုင်တာYou are me.